Nation TV의 뜻을 지니어서 저희가 你好，这是第二次你让我们云南啊，平常是你第一次到云南。你这种上来的嘛，这种人家是本来就是。我上回云南，我跟你去新疆过年，你可以第一次给我买什么？就吃的，再不一定，你家给吃回家的。你说那怎么？要不要？不要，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 不
မင်္ဂလာပါရှင်ဒီကနေ့မှာတော့ PVTV နေနဲ့အရေးကြီးထိပ်ပန်းခေါင်းဆောင်တွေနဲ့တွေ့ဆုံဖို့အတွက်ဗီဒီယိုနိုင်ငံကိုခေတ္တရောက်ရှိနေတဲ့မြို့သားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနနဲ့ကျန်းမာရေးဝန်ကြီးဌာနရဲ့ပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေစုကိုခီးစင်နဲ့ပတ်သက်ပြီးတော့တွေ့ဆုံမေးမြန်းသွားမှာပါရှင်ဝန်ကြီးမင်္ဂလာပါရှင်ဝန်ကြီးအနေနဲ့ဒီလန်ဒန်မှာအာရှနဲ့အရှေ့အလယ်ပိုင်းဆိုင်ရာနိုင်ငံရေးဝန်ကြီးနဲ့ပါလီမန်အမတ်ဖြစ်သူအမန်ဒမီလင်းနဲ့တွေ့ဆုံခဲ့တယ်လို့သိရပါတယ်ဆရာဆိုတော့ဒီခီးစင်တော့ဖြစ်ခဲ့ပုံလေးကိုအရင်ဆုံးပြောပြပေးပါဦးရှင်ဒါကတော့လေဟိုသူတို့ဖိတ်တာပေါ့နော်ဆရာကိုအဲဖိတ်တော့ဆရာတရားတော့ပြစ်သွားတာပေါ့ဆိုတော့အဲစီဇန်သူတို့စီဇန်နဲ့သူတို့ဖိတ်တယ်ပေါ့နော်ဆိုတော့အဲတော့ဒီဝင်းကြီးအမန်ဒါမဲလင်းနဲ့တွေ့တာလည်းမဟုတ်ဘူးလေတခြား program တွေပါပါတာပေါ့ဒီကျမရေးသူသဖြင့်တော့ကျမရေးပညာရေးနဲ့ပတ်သက်ပြီးတော့အဲဆရာတို့အဲသူတို့ဘက်ကဘာကူညီနိုင်မလဲဆရာတို့ဘက်ကဘာတွေလိုတယ်လဲဆိုတာတွေကိုအဲရေနှုံးကလည်းဆရာတို့ဟို online မှာလည်းဟိုတွေ့ဘူးတယ်ဒါပေမဲ့အခုကတော့လူချင်းတွေ့ရတာပေါ့နော်တွေ့တဲ့အပြင်တခြားဒီအဲသူတို့ရဲ့ယုံအဖွဲ့တွေနေရောဘာတွေနေရောဒါဆွေးနွေးလို့ရတာပေါ့နော်အဲ့တော့ပို့ပြီးတော့ဆရာတို့ရဲ့လိုအပ်ချက်နဲ့သူတို့ရဲ့အဲခုနကဘာကူညီနိုင်လဲဆိုတဲ့ဟာကိုပို့ပြီးတော့ခီတီရောဖြစ်အောင်ဆွေးနွေးခွင့်ရတာပေါ့နော်နောက်တစ်ခုကတော့ဆရာတို့တော်တော်သူတို့အခုလိုမျိုးဟိုတရားဝင်ဖိတ်ပြီးတော့တရားဝင်ပေါ့နော်အဲဒီလိုမျိုးဆက်ဆံခွင့်လေရတယ်အဲဒီ NUG ကိုအတိအမှတ်ပြုတယ်ဆိုတော့ဒါဟာဆရာတို့တက်အားရှိစရာလည်းကောင်းတယ်နောက်ဆရာတို့ရဲ့နောက်အနာဂတ်အတွက်ဒီအခုလိုမျိုးအကောင့်ထဲပေါ်နေတဲ့အချိန်မှာတော့တော်တော်ကိုအရေးကြီးတယ်လို့လည်းဆရာတော်မြင်ပါတယ်ဒါကြောင့်လည်းဆရာတို့တရားဟုတ်အဲလာပြည့်သွားပြည့်တာပေါ့ဟုတ်ကဲ့ပါရှင်အဲ့တော့ဒီခီးစင်မှာဝင်းကြီးအနေနဲ့နောက်ထပ်ဘယ်သူတွေနဲ့တွေ့ဖို့ရှိသေးလဲဆိုတာရဲ့အဲတခြားရောဘာအစီအစဉ်တွေပါသေးလဲဆိုတာလည်းသိပြစီရှင်အဲဆရာတို့တရားနဲ့ပတ်သက်ပြီးတော့အခုဟိုဝင်းကြီးအမန်ဒါမဲလင်းပေါ့နော်ဒီသူကအဲဒီအာရှနဲ့ဒီ Middle East နဲ့ပတ်သက်ပြီးတော့ဒီနိုင်ငံရေးဝင်းကြီးပေါ့နောက်အဲဒီကျန်းမာရေးဝင်းကြီးနဲ့တွေ့ဖို့ရှိတယ်နောက်တစ်ခုကတော့ဒီပါလီမန်နဲ့တွေ့ဖို့ရှိတယ်ပေါ့နော်နောက်ဒီ Royal College တွေပေါ့ဒီတော်ဝင်တက္ကသိုလ်တွေအားလုံးပေါင်းထားတဲ့အဖွဲ့အစည်းနဲ့ဆရာတွေ့ဖို့ရှိတယ်ဆိုတော့အဲ့ဒါတွေတွေ့ပြီးတော့ဆရာတို့ရဲ့ဒီပညာရေးကျန်းမာရေးလိုအပ်ချက်တွေကိုတင်ဆွေးနွေးဖို့ရှိတာပေါ့နော်နောက်တစ်ခုကတော့ဆရာတို့နဲ့ဟိုအရင်ကနေအတူတူတွဲပြီးအလုံးလုံးနေတဲ့အဲတက္ကသိုလ်တွေဒီ Royal College တွေအပြင်ဆရာတို့ဒီအဖွဲ့ပေါ့နော်အဲဒီကနေပြီးတော့ဒီလိုဟိုတက်လိုဟာမျိုးပေါ့အဲဒီအဖွဲ့အစည်းတွေရှိတယ်နောက်အဲ့ဒီအဖွဲ့အစည်းတွေနဲ့နောက် UT UK 8ဒီ Defin နဲ့တွဲပြီးတော့လုံလုံနိုင်တဲ့ဟာတွေကိုတရားလာပြီးတော့ဆွေးနွေးပြီးရင်အဲ့ဒီကနေပြီးတော့ပုံမူပြီးအခုချိန်မှာဆရာတို့အတွက်တကယ်လိုအပ်နေတဲ့အဲလူသားချင်းစာနာမှုပေါ့နော်ဆရာတို့အားလုံးနေတိုင်းအိမ်နေမီးလောင်နေတဲ့လူတွေကအဲတရားနဲ့ပုံရှောင်နေရတယ်ပေါ့နော်သူတို့အတွက်စားဖို့တောက်ဖို့နေဖို့ကျန်းမာရေးဆောင်ရှောက်မှုပေးဖို့ပေါ့နောက်အခုချိန်မှာဆရာတို့ဒီပညာရေးကိုအကောင့်ထဲပေါ်တဲ့နေရာမှာလည်းပဲအဲအားနဲ့အင်းနဲ့အကောင့်ထဲပေါ်နိုင်အောင်ပေါ့နော်ဒါတွေကိုဆရာတို့လာရောက်ဆွေးနွေးပြီးတော့သူတို့ဘက်ကအဲဆရာကနာပြောသလိုပဲပေါ့သူတို့ဘက်ကဒါအခုချိန်မှာဆိုရင်အဲဒီ budget တွေဟိုကျူတင်ပြင်ဆင်ရတာတဲ့အချိန်မှာဒါအချိန်ကြိုက်ပေါ့နော်ဒါတွေနဲ့ပတ်သက်ပြီးဆရာတို့တို့အချက်နဲ့ဘုဘကသူတို့ရဲ့အကူအညီနဲ့ကြိုက်ညီအောင်လို့ဒါအဲဆွေးနွေးဖို့အခွင့်အရေးရတာပေါ့နော်နောက်တစ်ခုကတော့ဒီပါလီမန်နဲ့လည်းဒါအလားတူပဲဆရာတို့တွေရဲ့အခုလက်ရှိနိုင်ငံရေးအခြေအနေလူမှုရေးအခြေအနေအဲဒီစီးပွားရေးနောက်ခဏပညာရေးတက်မှရေးအခြေအနေတွေကိုလာရောက်ဖလှယ်ခွင့်အဲဒါကိုဟိုသူတို့အသိပေးခွင့်ရတာပေါ့ဟုတ်ကဲ့ပါရှင်အဲ့တော့ဒီလိုတွေ့ဆုံမှုတွေကနေပြီးတော့ပေါ့နော်လက်တွေ့ကြတဲ့လှုပ်ဆောင်မှုတွေရှင်တွဲပါဝင်လာဖို့ရှိလားရှင်အဲဒီအခုအချိန်မှာတကယ်ကိုဟိုဆရာတို့လိုအပ်ချက်တွေကိုတော့
သူတို့လည်းအခုတော့ရင်းထဲကလည်းသူတို့သိပါတယ်ဒါကြောင့်လည်းဒီဝင်ကြီးရဲ့သူ့ရဲ့ Twitter ထဲမှာလည်းဒါကိုပြောထားတယ်ဒီမြန်မာပြည်သူတွေနဲ့အတူတူမြန်မာဒီဒီမိုကရေစီလှုပ်ရှားမှုတွေနဲ့အတူတူသူတို့ရပ်တည်တယ်ဆိုတာပြောတယ်နောက် NUG government အတူတူရပ်တည်တယ်ဆိုတာလည်းပြောတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးဒါဟိုဆရာတို့အတွက်တော့ဒါအားရှိစရာကောင်းတာပေါ့နော်ဆိုတော့ဒါအပြင်စောစောကသူတို့တွေရဲ့ဒီအကူအညီထောက်ပံ့တွေကိုတကယ်ကိုဟိုထိထိရောက်ရောက်အသုံးပြုနိုင်မဲ့အနေအထားတော့ဆရာတော့ရှိတယ်လို့မြင်တယ်ဆရာအခုတွေ့ပြီးသမ ्या အစည်းအဝေးတွေအားလုံးမှာတော့အဲ positive ပေါ့နော်အပေါင်းလက္ခဏာပြတဲ့အဲစည်းဝေးတွေ့ဆုံမှုတွေနဲ့နေရာတွေဖလဲနိုင်ခဲ့တယ်ဆုံးဖြတ်ချက်တွေရခဲ့တယ်လို့ဆရာတော့ဟိုဒီမှာဟိုဒါဆရာပြောချင်ပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ဒီဆရာခီးစဉ်မတိုက်ခင်တော့လည်းဒီအမေရိကန်ညီညီအစိုးရရဲ့နိုင်ငံရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဆမောင်ကလည်းဒီအမေရိကန်မှာမြန်မာကိုစားပြုအနေနဲ့အဲ့ဒီကခေါင်းဆောင်တချို့နဲ့ရောပြီးအာဆီယံကခေါင်းဆောင်တချို့နဲ့ရောတွေ့ဆုံခဲ့တာရှိပါတယ်ဆရာအဲ့တော့ဟိုဒါရီကိုကြည့်ချင်းအဖြစ်ပေါ့နော် NUG အနေနဲ့ဒီတန်တမန်ကြီးရာတိုက်ပွဲမှာအားတာနေမှုကိုပြောနိုင်မှာရှင့်ပြီးတော့ဒီလိုတွေ့ဆုံမှုတွေကနေပြီးတော့ပေါ့နော်ဒီဟိုတော်လှန်ရေးအတွက်ဘယ်လိုမျိုးရလဒ်ကောင်းနေညှောင်းနှင်းလို့ရမလဲဆိုတာလည်းဆရာအနေနဲ့ရှင်းပြပေးပါဦးရှင့်ဆရာတို့ဒီဟာခုနဆရာတို့ဒီ NUG ရဲ့ပေါ့နော်ဆရာတို့ဒီတော်လှန်ရေးရဲ့ဗျူဟာတွေပေါ့အရင်တုန်းကဆရာတို့ပြောခဲ့သလိုပေါ့ဗျူဟာ၅ခုရှိတယ်ပြည်သူလူထုရဲ့ပါဝင်မှုเนาะနောက်ခုနဒီနိုင်ငံတကာရေးရာပေါ့နော်ဒီနေရာမှာဆရာတို့တွေရဲ့အသိအမှတ်ပြုမှုနိုင်ငံတကာရေးရာရဲ့ဒီအားသာချက်တွေပေါ့နော်အဲ့ဒီဟာမျိုးနောက်တစ်ခုကတော့စီလုံးညီညွတ်မှုပေါ့နော်အခုဆိုရင်လည်းတိုင်းရင်းသားတွေရဲ့စီလုံးညီညွတ်မှုတွေပို့ရလာတယ်နောက်တစ်ခုကတော့ defection ပေါ့နော်အခုလိုပြည်သူရင်ဝင်ခုလုံးတဲ့လူတွေပို့များလာတယ် PDF တွေပို့အားကောင်းလာတယ်ဆိုတော့အဲ့ strategy ၅ခုထဲမှာ view ၅ခုထဲမှာဒါနိုင်ငံတကာရေးရာအရာဆရာတို့တွေရဲ့ legitimacy ပေါ့နော်အသိအမှတ်ပြုခံရမှုအရေးနောက်တစ်ခုကတော့နိုင်ငံတကာအနေပြီးတော့ပို့မှုပြီးတော့ဒီစစ်ကောင်စီကို PR ပေးရေးတွေကိုပို့မှုပြီးတော့ဆရာတို့အခုလိုမျိုးအရင်တုန်းကတော့ဟို online နဲ့တွေ့တာအခုလိုမျိုးလူချင်းတွေ့တဲ့အချိန်မှာပို့ပြီးတော့ဆရာတို့ဖလဲခွင့်ရတယ်နောက်တွေ့ဆုံခွင့်တွေရတယ်ပို့ပြီးတော့လည်းရင်းနှီးခွင့်တွေရတယ်ဖြစ်တဲ့အတွက်တော့ဆရာဒါဟိုတိုက်ပွဲအောင်မြင်တယ်လို့ဟိုပြောတာအပြင်ပို့မှုပြီးတော့ဆရာတို့အကောင်းကောင်းနဲ့ဒါတွေကိုပို့ပြီးတော့PR တွေပေးနိုင်တယ်နောက်တွေပို့ပြီးအကောင်းကောင်းနဲ့သူတို့နဲ့ကိုယ်နဲ့ပို့မှုပြီးတော့အသိအမှတ်ပြုမှုတွေရရှိတယ်လို့မြင်တော့ဒါဆရာတို့တော်လိုင်းရေးတော်သိကောင်းတယ်လို့ဆရာမြင်ပါတယ်နောက်ဒါအပြင်ဒီကနေပြီးတော့ခုနလူသားချင်းစာနာမှုအကူအညီတွေလည်းဆရာတို့ပို့ပြီးတော့ထိထိရောက်ရောက်ရရှိလာနိုင်မယ်ပညာရေးကျန်းမာရေးလုပ်ငန်းအကောင့်ထဲမှာပုံမှုတွေမှာပို့ပြီးတော့ဒီထက်အကောင့်နဲ့အကောင့်ထဲပုံမှုတွေကိုရရှိလာနိုင်မယ်လို့ဆရာတော့ယုံကြည်တယ်အဲဒါကြောင့်ဒီလိုမျိုးဒီလိုဟိုတွေ့ဆုံခွင့်နေအဲဒီလိုမျိုးဖိတ်ကြားမှုတွေနဲ့ဒီလိုမျိုးခီးသွားရတာဟာဆရာတို့တော်လှန်ရေးအတွက်တော့အတော်ကိုအားရှိစေတယ်လို့ဆရာတော့မြင်ပါတယ်ဟုတ်ကဲ့ပါဆရာအခုလိုမျိုးဒါ PPTV ကိုအချိန်ပေးပြီးတော့အင်တာဗျူးဖြေကြားပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင့်ဟုတ်